စိုးရကဇန်နဝါရီလ19ရက်စနေနေ့မနေ့ကစလို့အပြစ်ရထားမယ်လို့ပြောခဲ့ပေမဲ့အဲ့ဒီထဲကစလို့လည်းအပြစ်ခတ်တွေကရပ်မသွားတာကိုတွေ့ရပါတယ်အခုမြင်နေရတာကတော့ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့ဌာနချုပ်ရှီယာလိုင်ဇာမြို့နယ်နီနီကက်ကက်ရှိနေတဲ့ဟကတောင်ကုန်းဘော်က KIA စစ်သားတွေပါအစိုးရတပ်တွေဇန်နဝါရီလ20တနင်္ဂနွေနေ့မှာလဲအလုံးအင်းနဲ့တက်လာပြီးတိုက်နေတာကိုတွေ့ရတယ်လို့လိုင်ဇာမှာရောက်နေတဲ့ BBC သတင်းတောက်ကပြောပါတယ်ကချင်တပ်ဖက်မှာဒဏ်ရာရသူတွေလည်းများလာနေပါတယ်ကြည်စံဘယ်လိုထိသွာမှန်တောင်မသိလိုက်ပါဘူးလို့ဒီစစ်သားတယောက်ကပြောပြသွားတာပါကချင်စစ်သားတွေကတော့သူတို့ဘက်ကစတိုက်တာမဟုတ်ပါဘူးလို့ဆိုပါတယ်အစိုးရတပ်တွေတိတ်တဆိတ်တက်လာပြီးသူတို့ကိုတားကောင်ချောင်းတို့လိုချောင်းပြီးပြစ်နေပါတယ်လို့ဒီစစ်သားကလည်းဆိုသွားတာပါအန်တီကိုကီအီတက်ကဘူဂျီဘရန်ဆိုင်ကလည်းသူ့တက်တီကိုစပြီးမပစ်ဖို့အတွက်အမိန်ပေးထားပါတယ်လို့ပြောပါတယ်။သူကစစ်ပွဲတွေစဖြစ်စဉ်ကတည်းကသူတို့ဘက်ကနေစပြီးဖြစ်ခဲ့တာတွေမရှိဘူး။အခုဒီနယ်မြေကိုလည်းကိုယ့်မြေကိုကိုယ်ကာကွယ်ဖို့အတွက်ခုခံတိုက်ခိုက်နေရတာပါ။ခံစစ်လုပ်နေရတာပါလို့ပြောသွားတာဖြစ်ပါတယ်။တနင်္ဂနွေနေ့တနေ့လုံးမှာတော့တောက်လျှောက်ပြစ်တံခတ်တံတွေကိုကြားနေကြရပါတယ်။အချင်းစစ်သားတွေအဖို့တော့ပြစ်တံခတ်တံကြားထဲမှာပဲရတဲ့အချိန်လေးအတွင်းမှာအနာယူနေတတ်ကြပါပြီ။တရင်ရတဲ့လူနာတွေကိုတော့စစ်မြေပြင်မှာပဲကုသပေးနေပြီးနည်းနည်းပြင်းထန်တဲ့ဒဏ်ရာရသူတွေကိုတော့နောက်တန်းဆေးရုံကိုပြန်ပို့ပေးနေကြပါတယ်။သမရဦးသိန်းစင်ကတနင်္ဂနွေနေ့တုန်းကပဲလုပ်ခဲ့တဲ့အရက်ဖက်အဖွဲ့အစည်းတွေနဲ့တွေ့ဆုံဆွေးနွေးပွဲမှာတော့ကချင်ဌာနချုပ်ကိုတက်မတော်အနေနဲ့သိမ်းယူဖို့အစီအစဉ်မရှိကြောင်းကိုအခုလိုထပ်ပြီးပြောပါရယ်။ KIA ကိုရက်ဒီလိုင်ဇာဌာနချုပ်ကကျွန်တော်တို့တက်တင်တဲ့လက်ကမ်းအပေါ်မှာကျွန်တော်တို့ရှိနေပါတယ်။ဒီ KIA ကလိုင်ဇာဌာနချုပ်ကိုအပြည့်တိုင်ခြေမှုန်းသိမ်းယူခြင်းမပြုလုပ်ဖို့အမိန့်ပေးထားပြီးဖြစ်ပါတယ်။ကချင်အရေးနဲ့ပတ်သက်ရင်လည်းစစ်ဆက်ညှိနှိုင်းဆွေးနွေးပြီးအဖြေရှာသွားခြင်းပါတယ်လို့လည်းပဲပြောခဲ့ပါတယ်။ရေရှည်တည်တဲ့နဲ့ငိမ့်ငိမ့်တည်ဆောက်မှုလမ်းကြောင်းကတွေ့ဖွဲမပွားဘဲနဲ့ဇပွဲပေါ်မှာဆွေးနွေးတဲ့နည်းလမ်းကိုအခြေခံပြီးဖြည့်ရှင်းသွားမှာဖြစ်ပါတယ်။ဒါပေမဲ့သမရကအခုလိုပြောနေတဲ့အချိန်မှာပဲရှေ့တန်းစစ်မြေပြင်မှာကြာတော့တနတ်တန်တွေတိုက်ပွဲတွေကမဆဲနိုင်ပဲဖြစ်နေတာကိုလည်းတွေ့နေနေရကြောင်းပါခင်ဗျာ။